ကင်းနီပြည်နယ်ဒီမော့ဆိုမြို့နယ်အရှေ့ဖက်ချမ်းမှာစစ်ကောင်စီတပ်ကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်စစ်ဘေးရှောင်အမျိုးသမီးတယောက်ပွဲချင်းပြီးသေဆုံးပြီးနေရောင်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီမော့ဆိုမြို့နယ်ငွေတောင်ရွာမှာအထိုင်ချထားတဲ့ခြေလျင်တပ်ရင်ခလာရတစ်တုံညာနဲ့ခြေလျင်တပ်ရင်ခမာယလင်းနစ်ခွန်တို့ကဖေဖော်ဝါရီလ လနဲ့ကြီးကြောင့်တေဆုံးတဲ့အသက်35နှစ်အရွယ်အမျိုးသမီးမှာနလာတားရွယ်ကလေးငယ်ကျန်ရှိခဲ့ပြီးဒုမရဲ့အမျိုးသားဖြစ်သူကလက်မောင်ကျိုးပြင်းထန်ဒဏ်ရာနဲ့အတက် 28နှစ်အရွယ်ညီမဖြစ်သူကတင်ပတ်ဆုံးမှာပြင်းထန်ဒဏ်ရာတွေရရှိခဲ့ပါတယ်။လက်တလုံးမှာဒဏ်ရာရရှိထားသူနေရာကိုဒီမော့ဆို PDF ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါရယ်လက်နက်ကြီးကြားရောက်တဲ့နေရာကလုံခြုံရေးအရာပြောခွင့်မရှိဘဲအဲ့ဒီနေရာမှာစစ်ဘေးရှောင်အများစုနေထိုင်ကြတာဖြစ်ပြီးအနီးနားပတ်ဝန်းကျင်မှာလည်းစစ်ဘေးရှောင်စခန်းတွေရှိတယ်လို့ပြောပါရယ်2022ခုနှစ်အတွင်းဖရီဖိုင်လ26ရက်နေ့အထိဒီမော့ဆိုမြို့နယ်ထဲမှာစစ်ကောင်စီရဲ့လက်နက်ကြီးလက်နက်ငယ်တွေရန်တမ်းပစ်ခတ်မှုတွေနဲ့အကြောင်းမဲ့တပ်
Nuku, Lena Gigi, Timan, Jesse Kedelu, Dimoso, PDF, Tamwe, Shitua, Biovari.